2010ပြည့်နှစ်မှာမမျှော်လင့်ဘဲနဲ့ကေယောဂါနဲ့ဂျုံရတာကြောင့်မော်ဒဂါထုတ်လုပ်မှုတွေနဲ့ကားသစ်ပွဲထုတ်တဲ့အခမ်းအနားတွေကိုဖျက်ခဲ့ရပါတယ်။လူ့ညဉျန်းမှုကို short ချရမှာအထောက်အကူဖြစ်စေတဲ့ဖြစ်စဉ်ကားတွေ2010မှာပေါ်ထွက်လာကြသလိုဥရောပမှာဆိုရင်လည်းမိုးပြံကားတော်မှာမောင်းနေခဲ့ပါသေးတယ်။2010ပြည့်နှစ်အတွင်းကထူးခြားတဲ့ကားသစ်တွေအကြောင်းတုံတက်ချက်ကိုတော့နန်းလောင်ကပြောပြပါမှာမရှင်။ တိုင်ပန်ဇလန်ရုပ်ရှင်အဗတာထဲကမော်တော်ကားပုံစံတွေအဖို့စိတ်ကူးအခြေခံပြီး Mars City Bands ကုမ္ပဏီကထုတ်လုပ်ထားတဲ့ AVTR ဆိုတဲ့ကားမှာတော့တဘာဘာပတ်ဝန်းကျင်နဲ့အတက်နိုင်ဆုံးလိုက်လျောညီထွေဖြစ်အောင်ဖန်တီးထုတ်လုပ်ထားပါတယ်။အဗတာရုပ်ရှင်ဒါရိုက်တာ James Cameron ရဲ့အကူအညီနဲ့ဒီဇိုင်းထုတ်ထားတဲ့ဒီကားကို American ပြည်တော်စု Las Vegas မြို့က CES ကရိယာဆံပြားပြပွဲမှာမိတ်ဆက်လိုက်တာပါ။ Gtan Tatune tu yaw naw thar de nickel dam ma mho cobalt lo tan ji ma tat tat de tat tu re ma tou me tan shin daru serene ne tholou thar de pyan thong battery amy sar re gwa a thon pyu thar de lo mercedes company ga pyaw ba de imagine a car that delivers a completely new experience which combines an insa daru di ga darazine so raw ko nyin ji lai ba di ga ga maw ni de a chei ga re thain ni de a chei ma raw အပြင်ကတဘာဝပတ်ဝန်းကျင်နဲ့ကိုရောက်နေတယ်လို့မျိုးခံစားချက်ပေးနိုင်ဖို့ဒီဇိုင်းလုပ်ပေးထားပါတယ်။ဂျပန်လက်စစ်ကုမ္ပဏီ Sony ကလည်းတူထောက်လောက်နေကြပစ္စည်းအမျိုးအစားမဟုတ်ဘဲနဲ့လက်စစ်ကာတဲ့အမျိုးအစားတစ်ခုကိုဖိဆဲပေးလိုက်လို့အလုံးအန်းအာတင့်ခက်ကြရပါဘာ။까마우င်းဖြော်ပြရင်စီစဉ်နေပါရနိုင်မဲ့အတွေ့အကြုံမျိုးပေးနိုင်ဖို့ Sony ကုမ္ပဏီကမျော်မှန်းထားပါတယ်။ ပရိုတိုတိုက်စနမူနာပုံစံထထုတ်ထားတဲ့ Sony Vision S ကားရဲ့အတွင်အပြင်ကိုနှစ်ဖက်စလုံးအယုံခံစောင့်ကြည့်ပြစစ်33ခုတပ်ဆင်ထားတာပါ Audi ကကုမ္ပဏီကတော့သူ့ရဲ့အမောင်းသူမဲ့ကားနဲ့ CES ပြပွဲမှာလူရည်တင်ပြီးတော့မောင်းနှင်ပြသခဲ့ပါတယ်လာမယ့်နှစ်ထဲမှာတော့နေရောင်ကအစင်းမြင့်နေပညာသုံးကားတွေကိုအအနေရဲ့ကိကိနဲ့မောင်းနှင်နိုင်ကြတော့မှာပါ ဂျာမန် Bosch အင်ဂျင်နီယာနည်းပညာကုမ္ပဏီကကာမောင်းသူရဲ့မျိုးလုံကိုနေရောင်ထိုးမခံရစေဘဲတစ်ချိန်တည်းမှာလဲမြင်ကွင်းကိုအကောင်းဆုံးမြင်နိုင်မဲ့အဆင့်မြင့်နည်းပညာထပ်ပေးထားပါတယ်။ကာမောင်းသူရဲ့မျိုးလုံလှူရှာမှုကိုလေ့လာပြီးတော့နေရောင်ကာပေးတဲ့အဆင့်မြင့်နည်းပညာတုံ့ထားတာပါ။နယ်သာလနိုင်ငံမှာတော့ဂျပန် Toyota ကကုမ္ပဏီကဒုတိယမျိုးဆက် Hydrogen Fuel Cell သုံးကားတွေတမျိုးကိုဖိတ်ဆက်လိုက်ပါရစေ။ Toyota Mirai လို့နာမည်ပေးထားတဲ့ဒီကားတစ်ကလေးကတစ်ခါအပြည့်ထားပြီးရင်မိုင်၄၀၀ကျော်မောင်းနေနိုင်အောင်လုပ်ထားတာပါဒါပေမဲ့ဒီမှာခက်တာကဟိုက်ဒရိုဂျင်လောင်စာဖြည့်နိုင်တဲ့လောင်စာဖြည့်ဆိုင်တွေနေရာတိုင်းမှာမဆောက်ပေးနိုင်သေးတာဖြစ်ပါလေဖေဗျူလာလတော့အိန္ဒိယနိုင်ငံထက်ကအကြီးဆုံး Auto Expo 2020ကပြပွဲမှာ SUV ကားအမြင့်တွေအယောင်သွက်ခဲ့ပါတယ် ဒီပွဲမှာနာမည်ကြီးကားကုမ္ပဏီတချို့ရောက်မလာပဲလို့ကားပြပွဲလာကြည့်သူတွေကတော့အတော်များခဲ့တာပါခီးတည်တဲ့ကားတွေကတော့2019ဧပြီနဲ့ဒီဇင်ဘာလကြား66ရခိုင်နှောင်းတီချာစင်ခဲ့တယ်လို့အိန္ဒိယမော်တော်ယဉ်ထုတ်လုပ်သူများအသိကပြောပါတယ် The demand has shrunk it shrunk primarily because of economic reasons because of the GDP growth leading to customers not being very စီးပွားရေးခြေနေတွေကြောင့်ဝယ်လိုအားတွေကျပြီးရင်ကျလာနေတာပါ GDP တင်ထုတ်မှု GDP တိုးလာလို့ဝယ်ယူသူတွေဘက်ကပစ္စည်းတွေတိတ်ပြီးတော့ငွေဝင်ကြတော့ပါဘူး ပြည့်ပြည့်နိုင်ငံမှာတော့ sitowen car company ကမြူရင်းကားမောင်းသွားလာမှုပုံစံပြောင်းလဲသွားစေမဲဆိုရဲသူပြောထားတာနဲ့အညီလူနှယောက်စီလျှက်စစ်ကားကိုမိတ်ဆက်လိုက်ပါရဲအရွယ်အစားသေးငယ်ပြီးတော့အလျား3မီတာတော့မပြည့်တဲ့ဒီကားမှာသုံးထားတဲ့ဘက်ထရီအမျိုးအစားနဲ့အားသွင်းနိုင်တဲ့အချိန်တိုနဲ့ပဲပြသက်ပြီးတော့အမီခွနေတော့ထွန်းနေပါပြီဘယ်လ်ဂျီယံနိုင်ငံရှေးဟောင်းမြို့တစ်ခုဖြစ်တဲ့ Ghent မှာရောမော်တော်ယာဉ်ကင်းစင်တဲ့သဘာဝပတ်ဝန်းကျင်မျိုးဖြစ်အောင်ဖန်တီးထားပါရဲလူဦးရေသသိန်းနှစ်ထောင်ကျော်ရှိတဲ့တမိုင်းဝင်းနေရာတွေမှာရှင်အသွလာกินအောင်လမ်းကြောင်းတွေပြောင်းလဲဖို့အစီအစဉ်ချထားပါ we have a pedestrian area restricted zone restricted for cars we got rid of the through traffic ဂျီနီယာကိုဖျက်ပြီးတွွာလာနေကြတဲ့ကားတွေကိုလမ်းကြောင်းပြောင်းလိုက်တာဖြစ်ပါတယ်။ဗေးရနဲ့ကင်မီချမ်းပိုင်နဲ့ပိုပြီးညီမျှမှုရှိတဲ့မြို့တခုလူမှုဘဝကောင်းတွေရှိတဲ့မြို့တစ်မြို့ကိုကျွန်တော်တို့ရလိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံမှာတော့ကာယောဂါကြောင့်အခမ်းအနားကြီးတွေကိုအစိုးရကတားမြစ်လိုက်တဲ့အတွေ့ဂျီနီဗာအပြည်ပြည်ဆိုင်ရာကားပြပွဲကိုဖျက်သိမ်းလိုက်ပါတယ်။ဒီနေ့ပွဲကိုမတ်လ5ရက်နေ့ကနေ15ရက်နေ့ထိကျင်းပဖို့အစီအစဉ်ထားခဲ့တာပါ။ အဲ့ဒီကားပြပွဲကျင်းပနိုင်ခဲ့ရင် Geneva မြို့တော်ကနေဝင်ငွေဒေါ်လာတန်းတရားကနေ300ကျားရလိုက်မယ်လို့လည်းခန့်မှန်းထားတာပါ။ငါကကားပြပွဲဒီအပေါ်မှာပါချိန်ချတင့်သွားတယ်လို့ကျွန်တော်ထင်ပါတယ်။တကယ်တော့မော်တော်ကားလုပ်ငန်းတွေကလည်းကားပြပွဲကိုအွန်လိုင်းကနေပြသတဲ့ပွဲပြောင်းသွားကြတာပါ။ From Geneva Palexpo for the 9th edition of the Car of the Year and the winner is Oh my god. This is oh wow this is the proposal. ဒီနေ့အတွက်အကောင်းဆုံးကားစုကားအော်တရဲကိုတော့ပြင်သစ်ကားကောင်းလေးဘရောရဲ့2008ဆိုတဲ့ကားကရထားပါဗျာ။ဂျင်နီဗာကပြပွဲချင်းပါခွေမရှိတာကြောင့်အွန်လိုင်းကနေပဲပွဲချင်းပါခဲ့တာဖြစ်ပြီးစူအာနာမည်ကတော့ပြည့်သက်ကင်းမဲ့နေတဲ့ခမာကြီးတဲကနေချိန်ညာခဲ့တာပါ။ ဂျာမန်ကားကုမ္ပဏီ BMW ကတော့လျှပ်စစ်သမျိုးရဲသုံး all electric i4 ကားအမျိုးအစားကိုမိတ်ဆက်ပြသခဲ့ပါဗျာ The concept i4 နှထား၂7ခုနဲ့မှထုတ်လုပ်မယ်လို့ခန့်မှန်းရတဲ့ BMW ကမိတ်ဆက်လိုက်တဲ့ဒီကားအမျိုးအစားကအားတက်အားပြည့်ပြီးရင်မိုင်350ချို့ထိရအောင်အားထပ်ပြည့်စေရမှာလို့ပဲမောင်းနိုင်မယ်လို့လည်းပြောဆိုထားပါဗျာ မားစီဒီဘန့်စ်ကာရောပလတ်ထုတ်ပြီးတော့လေအသွန်းနိုင်တဲ့ E-class လျှက်စစ်တဲ့ဒက်စီနှမျိုးရောထုံးနိုင်တဲ့ Hybrid ကနောက်ဆုံး model ကိုလည်းထုတ်လုပ်လိုက်ပါရယ်။ကဘာမှာကယောဂါပြ nạn မှုကိုကကြွက်တဲ့အနေနဲ့လူတွေအိမ်ထဲမှာပဲနေဖို့အရေးကြီးတာကိုသဘောပေါက်စေခြင်းတဲ့အိန္ဒိယနိုင်ငံသားတယောက်ကတော့ COVID-19 ရောဂါပိုးလို့အချွန်အတက်တွေပါတဲ့ကားဒ зин ဖန်တီးခေတာပါ။ကယောဂါကြောင့်လူချင်းချင်းခပ်ခွာခွာနေဖို့ဘလောက်အရေးကြီးတယ်လဲဆိုတာကိုသတိပေးတဲ့အနေနဲ့ကား T200 စူဒခာယာဒပ်ကသူ့ကားကို Hyderabad မြို့တော်ဝိုက်လည်လည်မောင်းနေခဲ့ပါရယ်။ coronavirus ပေါ်စတင်ရအချက်အချဖြစ်တဲ့တရုတ်နိုင်ငံဝူဟားမြို့မှာတော့86ရက်ကြာချမှတ်ထားတဲ့ကယောဂာကန်သက်ထိန်ချုံမရီကိုဧပြီလမှာအ송တတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကယောဂာပြည်နှံ့မှုထိန်ချုံရေးတင်းကျပ်တဲ့စီမင်းစည်းကမ်းတွေချမှတ်ပြီးတော့ Honda ကားဆက်ရုံမှာလုပ်ငန်းတွေပြန်ပြီးတော့စတင်ခဲ့တာပါ။နောက်သလာအကြမှာပဲအီတီလီနိုင်ငံကဈေးငန်းကားထွလုတ်တဲ့နံမကြီး Lamborghini ကုမ္ပဏီက Emilia Romania ဒေသကကားထုတ်လုပ်ရေးစက်ရုံကိုကိုဗစ်ထိ ंछ ုပ်ရေးစည်းမျဉ်းစည်းကမ်းတွေနဲ့မေလထဲမှာပြန်ပြီးတော့ဖွင့်လှစ်ခဲ့ပါတယ် In every single post of assembly there are two people working and they keep the distance of more than 1 meter as is ကာကူရီတသိညာတဲ့နေရာတခုမှာလူနှစ်ယောက်လုပ်ကြံရပါတယ်ဥပဒေပါပြဋ္ဌာန်းချက်အတိုင်းတယောက်နဲ့တယောက်3မီကျော်ခြားပြီးလုပ်ကြံနေကြတာပါ ဂျူလိုင်လာထဲမှာတော့ရုရှားနိုင်ငံ Saint Petersburg မြို့လမ်းတွေပေါ်မှာမောင်းနှုံတဲ့ကားတွေကိုရုရှားအင်ဂျင်နီယာတွေဆန်းသတ်မောင်းနေခဲ့ပါတယ်။အဲ့ဒီကားတွေကသူ့အလိုလိုလမ်းကြောင်းရှာပြီးတော့လမ်းဖြတ်ကူသူတွေကိုရောတခြားအဟန့်တားတွေကဘွားလှုပ်ခုန်နေလို့ပဲရှောင်ရှားနိုင်တာတွေ့ရပါတယ်။ Japan Nissan ကုမ္ပဏီကလည်းလက်စစ်ကားတွေတမျိုးကိုထုတ်ပြလိုက်ပါပြီ။ကုမ္ပဏီဥက္ကဋ္ဌဟောင်ကေရိုဂက်ဆန်နဲ့ပတ်သက်လို့ပြဿနာတွေပေါ်ပေါက်ခဲ့ပြီးနောက်ပိုင်းပရမါဆောင်ထုတ်လုပ်လိုက်တဲ့ Morality ကကုမ္ပဏီရဲ့မျက်နှာတစ်ကိုကူစားပြရတာလည်းဖြစ်တယ်လို့ပြောပါလာတယ်။ Lady and Gentlemen Nissan Ariya ကြိုလည်လာတယ်မှာပဲရုရှားနိုင်ငံဖမ်ပီတာကလူတစ်ယောက်ကတော့ဒေါ်လာ900လောက်သုံးပြီးတော့ food company ထုတ် modernity <music> နဲ့စင်တူရဲကားဒီဇိုင်းကိုသူ့ဘာသာတီထွင်နိုင်ခဲ့တဲ့အတွေ့ရုရှားအစိုးရရဲ့အသိအမှတ်ပြုချီးမြှင့်ခံခဲ့ရတာပါ သပတမလာတဲမှာတော့စိန်ခန်လက်စစ်ကထ ột လုပ်သူတွေကတရုတ်နိုင်ငံထဲကဈေးကွက်ချက်ထွင်အောင်ကြိုးပမ်းနေကြပါတယ်။တရုတ်နိုင်ငံပီကျင်းမြို့မှာကျင်ပါတဲ့ဒီနှစ်ဂားပြပွဲမှာတော့အစ်စ်မြန်နီပြာတို့ဂားထ ột လုပ်သူတွေဖက်ကတဘာဝပဝန်းကျင်နဲ့လိုင်လုံညီထွေးမှုရှိတဲ့ဒီပညာထုတ်ကားတွေကိုပြသခဲ့တာပါ။ အူရိုပါလထဲမှာတော့ Dutch ကကုမ္ပဏီတို့မိုးပြန်ကားကိုဥရောပဖက်မှာပထမဆုံးတရားဝင်မောင်းနှင်ခွင့်ရခဲ့ပါတယ်2022ခုနှစ်ထဲမှာတော့လူ၂ယောက်လိုက်ပါစီးနေနိုင်တဲ့မိုးပြန်ကားဒဇင်ကိုဥရောပယူရိုငွေ၄သိန်းအမေရိကန်ဒေါ်လာနဲ့ဆိုရင်တော့၅သိန်း၈000ကျော်နဲ့စတင်ရောင်းချမယ်လို့ကုမ္ပဏီကပြောပါတယ် Roads and air regulations they have never been build together to apply to one vi ကောင်းချောင်းလေချောင်းဆိုင်ရာစင်မင်းစိကံတွေကိုရင်တမျိုးတဲ့အတွက်တတ်မှတ်ထားတာမျိုးဘယ်တော့မှမရှိခဲ့ပါဘူး။ဒါကြောင့်ဒီလိုစင်မင်းစိကံတွေနဲ့တ హా သာတာကြအောင်လုပ်နိုင်မလားဆိုတာကတော့တိတ်ကိုကြီးမရတဲ့ပဟေဠိဖြစ်ပါတယ်။ဒီစင်မာလာထဲမှာတော့ပြည်တဲ့နိုင်ငံမှာလျှက်စစ်ကားမောင်းသူတွေအစီအပြေအောင်အခကြေးငွေပေးပြီးတော့လျှက်စစ်အားသွင်းနိုင်တဲ့နေရာတစ်ခုကိုလှမ်းနှံ့မျိုးနဲ့တိမ်မှုရတဲ့နေရာတစ်ခုမှပေါပေါောက်လာပါဗျာ။ လက်စစ်အာသွင်းခကဓာတ်ဆီဒီဇယ်ဆီတွေထပ်စီတဲ့သားတို့တရားရခိုင်နှုံးအပြည့်အာသွင်းဖို့ကားမော်ဒယ်ပေါင်းမြို့တီးပြီးတော့မနစ်20လောက်ပဲကြာတပါတယ်။လာမယ့်9နှစ်တာကာလအတွင်းလက်စစ်ကအာသွင်းနိုင်တဲ့နေရာပေါင်းတရားကျော်ကို CritSurf ကုမ္ပဏီကဆောက်လုပ်သွားဖို့စီစဉ်နေပါတယ်။ ဥရောပသည်ပြောင်းလဲဖောက်ပြံမှုတိုက်ဖြတ်ရေးအတွက်ကနဦးစီစဉ်ထားတာတဲ့ဆယ်နှစ်စောပြီးလာမယ့်၂၀၃၀ခုနှစ်အရောက်မှာတော့ဓာတ်ဆီနဲ့ဒီဇယ်ဆီသုံးကားယာဉ်ချမှုတွေကိုပိတ်ပင်သွားရမယ့်ပရိန့်အဆိုရအတွက်လဲလျက်စစ်ကားတွေအသွင်နိုင်တဲ့နေရာတွေအခုလိုပေါပေါလာတာတွေ့နေကောင်းစီရလဲဖြစ်ပါရတယ်။လာမယ့်၂၀၂၀ခုနှစ်မှာတော့ကားချစ်သူတွေဟော့ဒ်ကားပြပွဲတွေကိုကိုရိန်ကိုချပြန်သွားခွင့်ရကြလိမ့်မယ်လို့မျှော်လင့်မိပါသေးတယ်။ဒီမှာနောက်တော့ပါ